သတင်းပသက်များအားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့ဂျီဆက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။သတင်းတက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြစ်တာရက်ခံအပ်ပါတယ်ခင်ဗျာ။အခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့မုံရွာတာစီစစ်တပ်ကိန်းနဲ့ပလင်ကုန်းရွာမှာတက်ဆွဲထားတဲ့စစ်ကြောင်းကိုတိုက်ခိုက်မှုမှာစစ်ဗိုလ်တအုပ်အပဝင်၃ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။စကိုင်းတိုင်းမုံရွာမြို့နယ်တာစီကျေးဝါစစ်တပ်ကိန်းနဲ့ပလင်ကုန်းကျေးဝါမှာတက်ဆွဲထားတဲ့ဂျမ်းမက်စစ်သားများကိုပြစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်ဗိုလ်တအုပ်အပဝင၃ဦးသေဆုံးခဲ့တယ်လို့စစ်ဗိုလ်တအုပ်အပဝင၃ဦးသေဆုံးခဲ့တယ်လို့အာနာရှင်တော်လိုင်းရဲ့ပြည်သူ့တပ်မတော် ADPRA တပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောခဲ့ပါတယ်။ EBL 73ရဲ့မနက်ရှင်းနာရီခန်းချိန်မှာမုံရွာမြို့နယ်ပလင်ကုန်းကြီးဝါတွင်းမှာတက်ဆွဲထားတဲ့ဂျမ်းမက်စစ်သားများနဲ့ရွာပြင်ရှိရေကန်ကြီးနေပေးမှာအပြန်အလှန်ပြစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ရမှာ။ဂျမ်းမက်စစ်သားများထိခိုက်သေဆုံးမှုရှိနိုင်ပြီးအတိအကျသိနိုင်ရန်စုံစမ်းနေစေဖြစ်တယ်လို့သိရပါတယ်။ဗလာဒူ EBL 72ရဲ့မနက်ရှင်းနာရီစံမနေဝင်းကျင်ခန်းကတာစီကြီးဝါမှာတက်ဆွဲထားတဲ့ဂျမ်းမက်စစ်တပ်ခင်းစခန်းကိုဝင်ရောက်ပြစ်ခတ်တိုက်ခိုက်ရမှာ။ဂျမ်းမက်စစ်တပ်ဘက်မှစစ်ဗိုလ်တအုပ်အပါဝင်စစ်သား3ဦးသေဆုံးပြီးတအုပ်အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တာစီဝါဂိတ်ကိုတည်ရဲတဲ့ကောင်ထွက်ခဲ့လို့အော်ပြီးဝင်တိုက်ခိုက်ခဲ့တာ။လေးဦးရှိတာ3ဦးသေတယ်။တအုပ်ကဒဏ်ရာရသွားတယ်။တည်သွားတဲ့ထဲမှာဗိုလ်တအုပ်ပါပါတယ်။တနက်မကောက်လိုက်ရဘူး။အစကတော့ဂန်းပါကောက်ဖို့တော့ပဲ။ကိုင်းမြင့်ကြီးဆိုတော့ရဲဘော်တွေအနေနဲ့ဖြစ်မှာစိုးရနဲ့မကောက်လိုက်ရတာ။တာစီဝါထိတ်မှာပဲ။ပလင်ကုန်းရွာထဲမှာတက်ဆွဲထားတာပါ။နာမကားကစကွေးတွေအင်အား30လောက်ရှိပါတယ်။တိုက်ပွဲဖြစ်တာကရွာပြင်ရေကန်ပေးမှာဖြစ်တာပါ။ထိခိုက်သေဆုံးမှုကတော့ရှိပါတယ်။မနေ့ကမှဖြစ်ထားတာဆိုတော့ဒီမပြုတ်နိုင်သေးတာလို့အာနာရှင်တော်လိုင်းရဲ့ပြည်သူ့တပ်မတော် ADPRA တပ်ဖွဲ့မှတာဝန်ရှိသူတို့ကရှင်းပြပါတယ်။အဆိုပါတိုက်ခိုက်မှုကိုအာနာရှင်တော်လိုင်းရဲ့ပြည်သူ့တပ်မတော် ADPRA နဲ့ရေဦးပကပဖီနစ်တက်ခွဲတို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မှုရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ယမန်နေညပိုင်းကရှော့တိုက်တုံးလုံး30ထပ်မင်းနဲ့တိုက်ခိုက်ခံရတဲ့ပြည်ဦးလွင်မှာအချမ်းဘက်စစ်ကောင်းဆောင်မရောက်နိုင်မရှိတော့ကစစ်တပ်ကတို့တွင်ရှော့တိုက်တုံးကြားရောက်ပောက်ကွဲမှုမှာထိခိုက်သေဆုံးမှုများရှိနိုင်ပြီးတော့ရဲသားတချို့နဲ့တန်ကားတချို့လည်းထိခိုက်သေဆုံးမှုရှိတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ယမန်နေညပိုင်းရှော့တိုက်တုံးလုံး30ထပ်မင်းနဲ့တိုက်ခိုက်ခံရတဲ့ပြည်ဦးလွင်မျိုးမှာအချမ်းဘက်စစ်ကောင်းဆောင်မရောက်နိုင်မရှိတော့ပဲထွက်ခွာသွားတယ်လို့စစ်ပတ်တရင်ရှင်းမြစ်တချို့ကပြောပါတယ်။ယမန်နေည9:18မိနစ်အချိန်မှာစတင်ပြီးပြည်ဦးလွင်မျိုးမှာရှိတဲ့စစ်တပ်ကတို့ပါဝင်ကန်တော်ကြီးနီးမှာရှိတဲ့စစ်ကောင်းစီရုံးများနဲ့စစ်တပ်နီးပညာတက္ကသိုလ်တို့ကိုရှော့တိုက်တုံးများနဲ့ဇက်တိုက်ပစ်ခတ်မှုဖြစ်ပွားခဲ့ကြောင်းထို့ကဲ့သို့ဖြစ်ပွားပြီးတဲ့နောက်ဂျမ်းမက်စစ်ကောင်းဆောင်မရောက်နိုင်မှာပြည်ဦးလွင်မှာထွက်ခွာသွားကြောင်းသိရပါတယ်။ပြည်ဦးလွင်မှာတော့တက်ချုံမရှိတော့ဘူး။ရှော့တိုက်တုံးမပစ်ခင်ကထွက်တာလားပစ်ပြီးမှထွက်တာလားအဲ့ဒါတော့သိကြမသိဘူး။ရှော့တိုက်တုံးနေပစ်ပြီးမှစစ်ရဲနံတခုရေးပေါ်ထွက်လာပြီးတော့ရဲရင်ပြတ်တန်းတာတွေလည်းကြားရတော့ပစ်ခတ်ရပြီးမှထွက်သွားတယ်လို့ယူဆရတယ်။တေချာတာကတော့တက်ချုံကပြည်ဦးလွင်မှာမရှိတော့ဘူးလို့စစ်ပတ်သတင်းရှင်းမြစ်ကဆိုပါတယ်။ပြည်ဦးလွင်ကဌာနဆိုင်ရာသတင်းရှင်းမြစ်တချို့ကတော့ဒီကနေ့အေပီလ15ရက်နေ့တကြံကျန်းနေမှာဂျမ်းဘက်ကောင်းဆောင်မင်းအောင်လင်ကစစ်တပ်ကတို့တကြံမန်တပ်နဲ့တခြားသောဌာနဆိုင်ရာတကြံမန်တပ်များကိုလာရောက်ရန်စီစဉ်ရှိခဲ့ပေမဲ့လည်းရှော့တိုက်တုံးနဲ့ပြစ်ခတ်ခံရတာကြောင့်စီစဉ်ပြတ်သွားတဲ့သဘောဖြစ်တယ်လို့ပြောဆိုကြပါတယ်။ယမန်နေ့ညပိုင်းစစ်တပ်ကတို့တွင်ရှော့တိုက်တုံးကြားရောက်ပောက်ကွဲမှုဖြစ်စဉ်မှာစစ်တပ်ကတည်ဆုံထိခိုက်မှုရှိနိုင်ပြီးတော့လက်ရှိရရှိထားတဲ့သတင်းများအရအနည်းဆုံးဗိုလ်လောင်း2ဦးထပ်မံနေတည်ဆုံကြောင်းဒဏ်ရာရရှိသူများလည်းရှိကြောင်းသိရှိရပါတယ်။ပြည်ဦးလွင်စစ်တပ်ကတို့တဲကိုတော့လူနာတင်ကားတွေဝင်သွားတယ်။စစ်စေးရုံကိုခေါ်တင်သွားတာဆိုတော့ဘလောက်တည်လဲမသိရသေးဘူး။ကြားရတာကတော့တဦးတည်တယ်လို့ပြောတယ်။နှစ်ဦးလို့လည်းပြောကြတယ်။ဗိုလ်လောင်းတွေလို့ပြောတယ်။ဒဏ်ရာရတာတွေလည်းရှိတယ်လို့စစ်တပ်နဲ့နှိစက်တဲ့သတင်းရှင်းမြစ်ကဆိုပါတယ်။ဒါပြင်ရှော့တိုက်တုံးတွေဟာပြည်ဦးလွင်အောင်မြေစီယာစတင်တိုက်ကိုလည်းကြားရောက်ခဲ့ပြီးတန်ကားတော်နှစ်ပါးနဲ့လူတဦးတည်ဆုံးခဲ့ကြောင်းလည်းသိရပါတယ်။အောင်မြေစီယာကျောင်းတိုက်ထဲကြားတာကတန်ကားနှစ်ပါးနဲ့လူတဦးတည်ဆုံးပါတယ်။တန်ကားကလည်းတကြံတွင်ခဏဖုံးကြီးဝတ်တဲ့သူလို့သိရတယ်လို့ပြည်ဦးလွင်မြို့မှာပရာဟိတသမားတဦးကဆိုပါတယ်။အလားတူပြည်ဦးလွင်စေယုံနဲ့ရိုးခွဲစိတ်ကုသဆောင်ကိုလည်းရှော့တိုက်တုံးကြားရောက်ခဲ့ပြီးအနည်းဆုံးတဦးတည်းက6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆဲလို့မှလည်းတကြံရက်လို့ထင်နေတာမေမျိုးမှာတော့သတင်းကျွနေတာပဲ။ရှော့တိုက်ဒုံးနေနဲ့ပြောင်းပေါက်နေကြတာ။တပားတို့သွားလိုက်ရဒုံးမိုးလိုက်လို့ရွာ။တကြံဒုံးလေးအဲ့လေတကြံမိုးလေမေမျိုးမှာဒုံးရွာတာကြားဘူးပြီ။သူရှိတာကိုသူရှိတာကိုဘယ်သူမှလည်းမပြောလဲသိခဲ့ပြီ။အိုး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 မေမျိုးဒုံးမေမျိုးဒုံးလွတ်သွားတာတော့နားတကွာ။ဒါပေမဲ့ဒုံးချချိန်မှာဝေရောတော့ပါလေရင်နဲ့ထားပြေးတာဆိုတော့အကြောက်တရားကိုပြင်းပြင်းထန်ထန်ခံစားလိုက်ရမှာပဲ။ဒီလိုမျိုးအမြဲတမ်းကြုံရမှာပါ။ဒစိမ့်စိမ့်လေးကြောက်ပြီးမှသွားရရင်ပိုကောင်းတာပေါ့။ဘယ်ရက်ထာနေဘယ်စီများပြေးပါလိမ့်ကြူခေါ်မှလင်းရင်ဒုံးလျှော့ဝါတွေဒုံးလျှော့ဝါတွေမတင်မချင်းဘူးပွင့်တော့မယ်လေဆိုပြီးတချင်းလေးနဲ့လောင်ပြောင်ထားတာပဲဖြစ်ပါတယ်။အဲနောက်သူမရဲ့ post out မှာလည်းငါးမင်းဆွေမှာကုလို့လာရောက်မှတ်ချက်ပြုတ်ထားပါတယ်။တမီးပန်းကိုကြည်ရတာတော်တော်ပူလောင်နေတယ်လို့ပဲ။တမတော်ခေါင်းဆောင်ဆိုတာရက်ွက်အုပ်ချုပ်ရင်းမှုလို့မဟုတ်ဘူး။တမတော်တခုလုံးရဲ့စိူးစိချုပ်ဖြစ်တဲ့အတွက်လုံချုံကြီးဘလို့ထားလဲဆိုတာတမီးပန်းတိအောင်ရှင်းပြခြင်းပဲ။မနာလိုဝန်တိုးစိတ်များနေတဲ့သူကိုရှင်းပြလိုက်ရင်စိတ်ပင်ရေလောင်းတယ်လို့ဖြစ်မှာဆိုလို့မရှင်းပြတော့ပါဘူး။တမီးပန်းတရားလေးပါလေထိုင်စိတ်ကိုတည်ငြိမ်အောင်ထားတမတော်ကိုဘယ်သူမှဖြိုခွဲလို့မရဘူး။အဲ့ဒါအမှန်တရားပါပဲဆိုပြီးလာရောက်မှတ်ချက်ပြုတ်
ရှမ်းမြောက်မှာရှိတဲ့ကိယန်အိုကိယန်အေရုံးကိုမနက်ပြန်နောက်ဆုံးထားဖဲပေးရန်တီးရန်လေးကပြောလာတယ်လို့ကချင်းစည်ရေးသတင်းရှင်မြစ်ပြောဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရှမ်းမြောက်မှာတန်းနေတဲ့လူနာများစုဟာလည်းဒီကနေ့မှာပိုင်မှာဆေးရုံမှာစင်ကြခြင်းနဲ့ထွက်ခွာခြင်းတွေရှိနေကြောင်းသိရပါတယ်။မင်းကြီးကရှောက်တိုက်တုံးများနဲ့ပြက်ခတ်မှုဖြစ်ပွားပြီးတဲ့နောက်တကြံလဲလာသူများကုန်စင်ပြ
င်းဒီချိန်ဟာလာရောက်သူများဖို့အိမ်ပြင်ထွက်ပြီးဘီယာလေးစုပ်ရင်အနားယူရကောင်းတဲ့အချိန်လေးဖြစ်ပါတယ်။အချိန်လေးများကရှုပ်ထွေးနေတာကြောင့်တရင်တိကျထွက်ပေါ်ခြင်းတော့မရှိသေးပါဘူး။မင်းရောင်းလိုက်ဟာကောက်ချစ်သူပြီးပြီး၎င်းတကယ်မသွားပဲတရင်လွှင့်တာမျိုးလေးဖြစ်နိုင်ပါတယ်။မြည်တော့ပဲဆိုစေ၎င်းတို့ဖို့မြည်သည့်နေရာမှာလုံခြုံမှုမရှိတော့လို့ပြဆိုလိုက်ခြင်းလေးဖြစ်ပါတယ်။နိုင်ငံတော်အုပ်ချုပ်ရေးကောင်စီလို့မြည်ပေးထားတဲ့ဆဲအာနာတိန်ဖွဲ့ရဲ့တုံလုံးချောက်ချားကန်းကစတင်လာပြီးဖြစ်တယ်လို့အစချီကဝါရှင်တန်စစ်ကောလိပ်မှမြန်မာရေးအားမျက်ချင်မပြတ်စောင့်ကြည့်လေးလာနေသူပမောက်ကစာကားရီအပူစာမှ RFA မှာယခုလိုတုံးတက်ရေးသားလာခဲ့ပါတယ်။ AB 4ရက်နေ့မှာ၎င်းတို့ရဲ့စစ်ဌာနချုပ်ပါဝင်အီလာလီတာစကန်နဲ့မင်းအောင်လိုက်နေထိုင်ရာအင်စီကိုဒရုန်း29စင်ချင်းနှင်းဝင်ရောက်လာခဲ့ပါတယ်။စစ်တပ်ကဒရုန်း73စီးကိုပြစ်ချနိုင်ခဲ့ပြီးမဲမဲရရထိခိုက်ပျက်စီးခြင်းမရှိလို့ပြောလာပေမဲ့တော်လန်ရေးတပ်ဖွဲ့များက9ဦးထိအသေးပျောက်ရှိခဲ့တယ်လို့ဆိုပါတယ်။မြေတိုးပင်ဖြစ်စေ၎င်းတို့ပေါ်စိတ်တက်ရေးပိုင်းဆိုင်ရာတရားမှုရှိအောင်ပြုလုပ်နိုင်ခဲ့တာကထိရောက်မှုရှိတယ်လို့ဆိုရမှာဖြစ်ပါတယ်။မိဘတို့ဟာစစ်ကောင်စီတို့ကမြေတိုးမှာထိုးပေါက်ရမရအောင်တိစောက်ထားတဲ့ခံတက်ကြီးမျိုးလည်းဖြစ်နေပါတယ်။ဒီတို့ကလည်းစစ်ဘော်ချုပ်ကြီးများစိတ်ထဲမှာလေပူပေါင်းထဲမှာလုံခြုံစွာနေရတယ်လို့တရုတ်တကန်ထင်ရှားပေါ်လွင်နေသည်လို့ယူဆထားကြပြီလည်းဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြောခွင့်ရှိသူဦးကျော်စောက၎င်းတို့ရဲ့အာယုံကြောလို့ဖြစ်နေတဲ့ဘိုးအချက်ချနေရအားတိုက်ခိုက်ပြလိုက်ခြင်းဖြင့်လုံခြုံတဲ့နေရာဟူ၍မရှိတော့ဆိုတာကိုသိအောင်မေးမောင်းထိုးပြလိုက်ခြင်းသာဖြစ်တယ်လို့ပြောလာခဲ့ပါတယ်။စစ်ကောင်စီမှချက်ချင်းဆိုသလိုတပ်များကိုနေပြည်တော်သို့ပြန်ခေါ်ပြီးတုံ့ပြန်လာခဲ့ပါတယ်။ဒရုန်းဖြင့်တိုက်ခိုက်မှုကြောင့်ငကိုကလေးကစိတ်သက်ရေးရာရာကြာဆင်းနေတဲ့စစ်တပ်ဖို့အချင်းနေပို့ပြီးစိုးသွားစေခဲ့ခြင်းဖြစ်ပါတယ်။အဲ့လိုတိုက်ခိုက်ခံရခြင်းတို့ကစစ်ဘက်အရာရှိကြီးများအားတရားခံရှာကြပါတော့မယ်။ဒီထက်မှလွတ်ကျန်ခဲ့သူများကလည်းရသမျှအချိန်တွင်၎င်းတို့ရဲ့မတမာတဲ့နီးနဲ့စူဆောင်းရောင်းငွေတွေကိုနိုင်ငံရဲ့ပြင်ပကိုတည်ထောက်ကြပါတော့မယ်။စိတ်သက်များရင်းရင်ကြာဆင်းလာတဲ့နေ့မြောက်နိုင်ငံအနှံ့တိုက်ခိုက်ခံရမှုကိုနည်းနည်းနဲ့ကြဲကြဲကူးကန်တွန်းလှန်နေရပြီဖြစ်တာကြောင့်ထင်တိုင်းမပေါက်ဖြစ်လာနေပါတယ်။တစ်ဆယ်နှစ်ခွန်ဆက်စင်ရင်းနဲ့ဆုံးရှုံးလိုက်ရတဲ့နေမြေများကိုလည်းတကူးတလီမှာပြန်လည်သိမ်းယူနိုင်ခြင်းမရှိခဲ့ပါဘူး။ကြင်မီနယ်တွင်းရခိုင်ကစစ်တပ်နဲ့မဟာမိတ်ပြူထားခဲ့တဲ့နေကြောင်းဆောင်တက်ဟာလည်းလက်တွဲဖြုတ်သွားခဲ့ပြီးဖြစ်ပါတယ်။